ညီမရဲ့နာမည်ကတော့စင်ဒီမြတ်ပါညီမရောစတန်မော်ရေစီရပါရှင်ညီမရဲ့အချက်ကငါးပြီ၆ညီမရဲ့အလေးချိန်ကတော့ငါးသက်၆အကီလိုပါရှင်လက်တလောမှာတော့ညီမလုတ်ဖြစ်တဲ့အလုပ်လေးတွေကဟိုအကျော်ညာရိုက်ဖြစ်တယ်ချင်းနေပေါ်တော့အမျိုးမျိုးရိုက်ဖြစ်ပါတယ်ညီမကကျင်စော့တာကိုပို့ပြီးတော့မှလက်တတ်တယ် ที่เราเนี่ยมาเชียวอเมริกาดูดูสอบเพียบไปเลยอารมณ์ที่เดมาเลยใช่ไหมบาย